အခန်းတသမိုင်းဦးခေတ်ကဘာသာကူးကွယ်မှုသမိုင်းဦးခေတ်လူသားများသည်သူတို့နေ့စဉ်ရင်ဆိုင်တွေ့ကြုံခံစားနေရသောပတ်ဝန်းကျင်ထဲကသိမြင်နားလည်လာရသောအစစ်အမှန်တရားများကိုတုံ့ပြန်ပြုမူရမည်နည်းလမ်းများကိုသူတို့ကူးကွယ်သောဘာသာအယူဝါဒများကသင်ကြားပေးထားခဲ့လေသည်ပတ်ဝန်းကျင်တဲကသူတို့သိမြင်နားလည်လာရသောအစစ်အမှန်တရားများဆိုရာတွင်တဘာဝဤစွမ်းအားစုများရိုးရာနတ်များရိုးရာနတ်များနှင့်သူတို့စိတ်ထဲတွင်ခံစားလာရသောလူသားများနှင့်လူအဖွဲ့အစည်းအပေါ်ကြားရောက်လာသောတကူတတ္တိများပါဝင်သည်ထိုအခါရှစ်ခေလူသားများသည်ရိုးရာနတ်များအမျိုးသားဤဆိုင်ရာနတ်များနှင့်ဒုက္ခအမြင့်ဘုံဤအရှင်သခင်နတ်ဖျားများကိုကြံစီကူးကွယ်လာခဲ့ကြလေသည်ထို့နောက်ကာလများစွာကြာသောအခါမှသာလူဘဝနှင့်ပတ်သက်သောကျေပြန့်သောကိစ္စများကိုစဉ်းစားလာနိုင်ကြပြီးလျှင်လောကအလုံးကိုဖန်ဆင်းနိုင်သောအရှင်သာဝရဘုရားသခင်သဘောကိုဆောင်သောအကျွင်းမဲ့ဖန်ဆင်းရှင်ဆိုသောသဘောနှင့်ထိုဖန်ဆင်းရှင်သာဝရဘုရားသခင်ဆိုသောသဘောဤရည်ရွယ်ချက်စံတော်ကိစ္စများကိုပါစဉ်းစားတွေးခေါ်လာနိုင်ခဲ့ကြပြီတော့သည်ဤအတွေးခေါ်တိုးတက်မှုနှင့်အလန်းကျယ်မှုသည်လူသားတို့၏တမန်ကြောင့်တစ်ခုလုံးကိုစိတ်ဝင်ပြန့်နှံ့သွားသည်ဤဖြစ်ရသည်ကြည်ကျဲသောဇလံကြီးတစ်ခုကိုဖန်တီးပေးခဲ့သည်လူသားတို့၏ထိုအတွေးခေါ်တုတ်တက်မှုသည်ကွဲပြားချမ်းသာသောလူသား၏ဘာသာ၏ယုံကြည်မှုများနှင့်အတွေ့အကြုံများပေါ်တွင်မိတို့ဩဇာလွှမ်းမိုးနိုင်ခဲ့ပုံကို၎င်းလူသား၏ဘာသာ၏တမိုင်းတလျှောက်တွင်အသေးစိတ်ကလေးများမြည်မြလောက်ကြွယ်ဝခဲ့ပြီးထိုအတွေးခေါ်သည်မြည်သို့အစဉ်သဖြင့်ပြောင်းလဲတိုးတက်ကာအတွေးအခေါ်တန့်စင်အောင်အထက်ထက်တုတ်တင်ခဲကြပုံကို၎င်းဤစာအုပ်ဆောင်းပါးစဉ်ထဲတွင်တွေ့ကြရလိမ့်မည်ဘာသာအယူဝါဒများသည်၎င်းတို့၏ရှင်သန်ကြီးထွားလာမှုတွင်အခိုက်အတန့်အားဖြင့်ရပ်တန့်ခြင်းမျိုးမတီမမြဲဖောက်လွဲဖောက်ပြန်ဖြစ်ခြင်းမျိုးယိုယွင်းမှုပယ်ရှားခြင်းခံရမှုများကိုလည်းမခံခဲ့ရသည်မဟုတ်ပါခံခဲ့ရသည်သာဖြစ်ပါသည်တို့ရာတွင်တိုးတက်ထွန်းကားဤအတွေ့အချိန်ရခဲ့ခြင်းလူမှုဤစည်းဝါးဤအခြေအနေများဤကန့်သက်ချုပ်ချယ်ခြင်းခံရခြင်းမျိုးကိုလည်းကြုံတွေ့ရလျက်ကပင်ဘာသာဤယုံကြည်တတ်ဝင်မှုများသည်ပြည်ပြည်ဝါဝါထွန်းကားသောအခြေအနေသို့လည်းရောက်ခဲ့ကြပါ၏ထို့ကြောင့်ဘာသာအယူဝါဒများကိုလေ့လာသောအခါထိုဖြစ်စဉ်များကိုပါလေ့လာသုံးသပ်သင့်ကြောင်းကိုတိုက်တွန်းလိုပါသည်တို့ဖြစ်ရာဘာသာအယူဝါဒကြီးတစ်ခုဖြစ်ထွန်းလာသည့်အချိန်ကစ၍တဖြည်းဖြည်းတိုးတက်စီပင်ကြီးထွားလာပုံများကိုသာကြီးထွားလာပုံများကိုပါလေ့လာသင့်သည်အကြောင်းမူကားထိုကဲ့သို့အစကစ၍လေ့လာသုံးသပ်စီစေခြင်းမရှိဘဲနှင့်လူတယောက်အကြောင်းကိုသိပါသည်ဆိုလျင်ထိုလူကိုအမှန်တကယ်နားလည်ရန်မဖြစ်နိုင်တကယ်သူဖြစ်ပါသည်ယခုကျွန်ုပ်တို့သည်ထိုဖြစ်စဉ်ကြီးထဲသို့ဝင်ပါတော့မည်ဤဖြစ်စဉ်ဤပြောပြချက်အရာကျွန်ုပ်တို့သည်လူသားတို့၏ဘဝတွင်သူ၏ဘာသာတရားယုံကြည်ကိုးကွယ်မှုကစိတ်ကြေနပ်အောင်ဖန်တီးပေးသောလူသားတို့၏အရေးပါသောလူရင်းစန္ဒအချို့ကိုလည်းဖော်ထုတ်နိုင်ပါလိမ့်မည်ထိုအချက်ကိုကောင်းစွာနားလည်နိုင်ရန်အတွက်ကျွန်ုပ်တို့သည်အတိတ်စီသို့တက်နိုင်သမျှဝေးဝေးလန်လန်နောက်ဆုံး၍စတင်လေ့လာကြည့်ကြပါစို့တကြောက်ခေကဘာသာကိုးကွယ်မှုဘာသာယုံကြည်ကိုးကွယ်မှုသည်ဘယ်ချိန်လောက်ကစတင်၍ပေါ်ပေါက်ခဲ့သနည်းဤအချက်ကိုတိတိကျကျပြောဖို့တော့ခက်ပါသည်ဘာသာယုံကြည်ကိုးကွယ်မှုသည်အလွန်ရှိကြသောလူသားများစိတ်ထဲတွင်က
Kaba loka ji tenai, long chong si chazwa at the shin ni na yi atwe, juban jaya ma bobo lado ya chippe ya. BC tatei ma li dao ajari, bobo kedo luda mia di ben le yin. Patama zondo bada yonji gugwe jadu mia, mapshi nain dobi, doyari, to shi jado luda mia aliengabe, bada yonji gugwe du mia shike nandi, who drisa jimi sole yinle, mai me ya jabiandi. Dija the lao bio ya li, lungedo anit. Nga dain lao ka pobao kheto lu ma phit da phit drei san da bain lu da bain darawa myo twin mu ti ti yao yao ba da yong chi ku kwe mu myo sat tin phit paw nan chin ma shi nai de bi a ba chang su do lagaung khit ka chan yi kheto thu lu da mya bawa shin tan ni thai yi a twet yong kan ya twin a thong pyu ka ja do mi khat chao lu a thong saung mya hne Chao lena miago, lila chijin apshin, toke luda mia yi adinyan sin dango, kaman 90, bada yonji kugwemu a yuza a dri komu, bobo nine do nyan sin damu, mashi 90 be. Lungado anit the thing ma. နှစ်တောင်းငါထောင်အကြပေါ်ပေါက်ခဲ့ကြသောကြောက်ခင်နှောင်းလူသားများမှာမူဘာသာယုံကြည်မှုမျိုးတိတိကျကျရှိနေပြီဖြစ်ကြောင်းသူတို့နေထိုင်ကြသောလိုင်းကူများထဲတွင်အထောက်ထားများကိုတွေ့ရှိရသည်ထို့ခေတ်လူသားများ၏လူသည်အလောင်းများကိုမြုပ်နှံကြသောအခါစားစရာများဖြင့်ပူဇော်ပတ်တာကြကြောင်းကိုအယိုးကျွင်းအယိုးကျံများအရာသိရှိရသည်ထို့ပြင်မြေမြုပ်တကြိုးပွဲများ၌အသုံးပြုခဲ့ကြသော မိခကြောက်ကရိယာကိုလည်းတင်ကြိုင်းတဲ့ထဲခဲ့ကြကြောင်းတွေ့ရသည်ထိုအချိန်တွင်အတွေးခေါ်အားဖြင့်ပုံမမြင့်မာသောနတ်ကိုယ်ွယ်မှုရှိနေနိုင်ပြီးဟုယူဆမည်ဆိုလျင်ယူဆနိုင်ွယ်ရှိပါသည်တို့ဆိုပြန်လျင်လည်းထိုခေတ်လူသားများတွင်တည်သွားသူများသည်တမလုံဘဝ၌တိမ်မွေ့နက်နဲသောခန္ဓာသည့်ဖြင့်ဆက်လက်အသက်ရှင်သန်နေသည်ဟုသောယုံကြည်ချက်မျိုးရှိနေနိုင်ပြီးဟုဆိုသင့်သည် ကျောက်ခေဟောင်းဤနောင်ပိုင်းကာလသို့ရောက်သောအခါလွန်ခဲ့သောအနှစ်2900ခန့်ကိုဆိုလိုသည်ဥရောပနှင့်အာဖရိကတိုက်များ၌ပေါ်ပေါက်သောခရိုမက်ဂနွန်လူသားများခေတ်သို့ရောက်သောအခါတွင်မူကျောက်ခေဟောင်းလူသားများ၏ဘာသာ၏ယုံကြည်မှုနှင့်ကိုးကွယ်မှုဓလေ့ထုံးစံများကိုပါတိတိကျကျသိလာရပြီတော့သည် ခရိုမက်ဂနွန်လူသားများမှာလူပုံတရံပြည်ပြည်သားသားအဖြစ်သို့ရောက်ရှိနေကြပြီဖြစ်သောလူသားများဖြစ်၏သူတို့၏ဥကောင်းခွန်များမှာခေတ်သေးလူသားများ၏ဥကောင်းခွန်ထက်ပို၍အတန်အသင့်ကြီးမား၏တချို့မနုဿဗေဒပညာရှင်များကထိုခေတ်လူသားများ၏ဥကောင်းခွန်များသည်ယခုခေတ်စစ်လူမျိုးများ၏ဥကောင်းခွန်နှင့်ပို၍တူသည်ဟုဆိုကြသည် အရအမောင်းမြင့်သောလူမျိုးများထဲတွင်ခရိုမက်ဂနွန်များမှာပို၍တန်မာထွားကြိုင်းကြံ့ခိုင်ကြသည်အနှစ်သိန်းကျော်ကရှိခဲ့ကြသောနီရင်တာတလာလူများအသက်ရှင်နေထိုင်ခဲ့ကြသောအလွန်ပြင်းထန်သောရာသီဥတုနှင့်နှိုင်းစာ၍ပို၍တက်တောင်တက်တာရှိသောရာသီဥတုရှိရာအရမျာသူခရိုမက်ဂနွန် ခရိုမက်ဂနွန်များဝင်ရောက်လာခဲ့ကြလေသည်သူတို့သည်နေရင်တာတလာလူမျိုးများကိုအစားထိုးသောလူများဖြစ်ကြသည်လွတ်လပ်စွာလှဲ့လေသွားလာနေကြသူများဖြစ်ကြသည်သူတို့သည်ရေကြီးရမျက်နှာရချီသလုံးအိမ်တိုင်းပြု၍သွားလာနေထိုင်ကြသူများဖြစ်ကြသည်ချမ်းအီးသောရာသီများတွင်သာသူတို့သည်ကြောက်ခေါင်းကြောက်ကူအောင်၍နေတတ်ကြသည်အထူးသဖြင့်အမဲလိုက်ခြင်းအလုတ်တစ်ခုသည်ဖြင့် အသက်မွေးဝမ်းကြောင်းမှုကိုပြုခဲ့ကြလေသည်သူတို့ပြစ်ခတ်စားတောက်ခဲ့ကြသောတားကောင်ကြီးများမှာပြောင်ဥရောပနွားရိုင်းတခါတည်းရန်ဆင်ရိုင်းနှင့်အထူးအားဖြင့်ရေကဲသမင်များ
ញ៉ាញ៉ាဖြစ်ကြသည်ထိုသမိုင်းအထောက်ထားများကို၎င်းတို့၏လဟာပြင်စခန်းချရာအရာဖြစ်သောကျင်းသည့်ပြည်တောင်ဘက်အလဲပိုင်းဆိုလုတာအရာတွင်ရှာဖွေတွေ့ရှိခဲ့ရသည် ထိုနေရာတွင်ရှေဟောင်းသူဒေသနာပညာရှင်များကမြင်းအယိုးပေါင်းတသိန်းနှင့်အတူရေကဲ့သမင်အယိုးများဆင်ရန်ကြီးများ၏အယိုးများကိုတွေ့ရှိခဲ့ကြသည်အနှစ်ရာချီ၍ပြစ်ခတ်စားတောက်ခဲ့ကြသောသားကောင်းများ၏အယိုးကျွင်းအယိုးကြံများဖြစ်နိုင်သည်ခရိုမက်ဂနွန်လူမျိုးများသည်မြင်းများကိုယဉ်ပါအောင်ဆုံးမပြီးအိမ်မွေးတရဝါအဖြစ်အသုံးချခဲ့ခြင်းမျိုးရှိဟန်မတူ မြင်းရိုင်းများကိုအစားအစာများအဖြစ်သာအသုံးချခဲ့ဟန်တူသည်မြင်းရိုင်းများအုပ်စုဖွဲ့ပြီးသွာလာနေထိုင်ကြစဉ်ပြစ်ခတ်တပ်ဖြတ်ရန်လွယ်ကူသည်အန်ဒရယ်ကင်းသည်သူတို့ထက်ရှေ့ကျသောနီယင်ဒါတလာများနှင့်ခရိုမက်ဂနွန်များအ ਨੇ အကြင်တူညီကြသောအချက်မှာလူသည်အလောင်းများကိုမြေမြုပ်ကြခြင်းဖြစ်သည်။တင်းကြိုင်ကုန်းကိုတနေရာဒီမှာပြုလုပ်ထားကြသည်။၎င်းတို့နေထိုင်သည့်ဂူများအနီးအနားတွင်မြေမြုပ်သကြိုခြင်းမပြုကြချေ။လူသည်အလောင်းကိုမြေတွင်မြုပ်သောအခါလူသည်ကောင်ကိုပတ်ဝိုင်းပြီးလက်ဝှေးရတနာများလက်နက်ပစ္စည်းများနှင့်အစားအစာများကိုထည့်သွင်းမြုပ်နှံတတ်ကြလေသည်။အထူးစိတ်ဝင်စားစရာကောင်းသောအချက်မှာ၎င်းတို့သည်ဆေးအနီများကိုလူသည်အလောင်းပေါ်
ထိုပုံများသည်များသောအားဖြင့်သာသမီများအောင်မြင်စွာမွေးဖွားကြခြင်းကိုသင်္ကေတပြုသောအမှတ်အသားများဖြစ်သည်ထိုပုံများတွင်ဝါဝတုတ်တုတ်
Den song gigi yin da gigi by shwe shwe go uza pe yu tulo jadi. Igado do yo pomyago atong jujin ma ati ena pomyajin shut dem hu aumin zejin namego saudi. Togado tadami tongajin ati ena pchetong pomyajin shut dem aumin jin namego saunda baji seye baji myago. Spain P go gu jagu zakan takuru in le tuyadi. Wole sali yao chata ugo, amyotami ko uga wanyan tada pompiedi. E boni, sheke lumyozu miai, lula miao jin, a pio bo, wen jin asago, popiado pom le pianandi. Domaho, amyotami miao wanyan tada a wome yao jadi, tadami tonga yan, tina, pomia yan, buzo pada, buego usando, nasia le pianandi. Tapa pomia ya, shijado ludamia di, tadami pomia jin, adi ena pomia jin, and dwelagao, amela ya nai, dagong yashi yi, a dwelagao, buzo pada jin amugo, tulo keja jam, tinshadi, igado, buzo pada jindi, mimido aloshido yago, yashi on tulo nindo, tain chodo nilam shijao, yonji tadi, yonji mui, tautabin chidi. Togado Taya Badai at Jo Taya Mushi on Julo Da Yonji Gogwe Mu the Bomya Go Crow Magno Lumyomya Yi Ludi Along Myona the Jo Dot the Lit Tozam Yarin Le Duyadi Ludi Myago a two Aduba Kana Myapi Mi Myo the Jo Yarin Mati Miga Toduro Ni Tangedo Nia Ani Nari Myona Li Shijadi Luti gong along yi nabirin le mi ka jiao le wo tan sa mya ne a sa sa mya go ba tet twin yue mie twin khat dai nei ma nyauk pi le yin tin jai mie bong bo ga se yi se ni a yi mya long cha jin ma tamalon bwa nai tu di ta phan pyan yue a tet shin tan ni u mi so do ba da yi yong ji jet go phaw saung ni jin phit chang a thu tin sha di Ani yao se yi ma a tet tui go, tingi da puta jin pihan tu di. To chenga aruba the vogo sound do nanji tet tishini do aruba bong the vogo. Nale yonchi do bada yi yonchi jemu. Mashi di zegamu, tibi nao pianle shintan la du mia di. Tasi, te ye peta the vopsin, tishidi so do yu samu ga pianandi. To yonji janit sasa do apshin. To kit ludamia se dwin. De jindiyahnin pata do. Yo de chow yon mu ne. Taylan mu mule shihan du di. Yi a chaku. Chow kit ludamia yi a yozu mia di nebongo lila ji leye. Ten shazwa di da nain di. Ludi alaw mia gu. Dain kwe pshin. Tau yue taong ta di. A womya rinle, sipa tadi, lagando tinjai ma talabi, tashi luda miago, manesa nayo, lilando, chow donji mia pinle, pi ta keja lady, didu mianin sado, yodi, chow yomu, tailan, don't lo mu the body, osu gonzo, lujimia madigin, a pumu, ni tang keja womyago, the dia almi jin ninle, sasadi, todu, A met headwind, did do miago, me met that jinjang le canandy. Dodo, did wado do the negotiation pedwadi, so do a usa ga, torching ga gongs or a pipo, navy martin shadi. Did wado do miago, sabatamare, jowion do sapien, we wawa sinza tweedoga, madame da canza japien, shumian jadi, vejang so do, did wado do ro e lo shamu miago. Jotin, Mansa yui, Maya dojang pi. Now pine jaro, Luda, Ludi miama, Swanashimia, Chela jabi, Shindo to miago, and now share le punandi, a goon yi le pinandi, who the ball tala jadi. To a tree called Sindo, Yashi lado ka yuya, and you na kugwemu a little ta, Boba lavi rodi. To the little tongsamia. Bobo lado galadi. BC Tatama BC Tonda Dwin Chowkin Nong Galama Pi.
Toke dwin, jow len na pisi miya gu tau piang ao yang tin da da pinyan miya bin, bo bao ni bi pi yi. Toche ma bin, si u le ya sai piu yi sani tonga la di. Do yang dori san miya gu, e mui dori san miya a pi yin ba ao piu lo yu a tong piu da la bi pi yi. Ni o lo da da pinyan le, da miya ni ja bi. Toche ma bin, po mi tojin a da. Yakan, Yajin, a damiagule, damiao ni jabi, Ganau, insaujin, a da gulagau, Longli, mia, pulojin, a da gulagau, damiao bi, Siwa guda mudrinle, Quese guda mui, a sapchiponi, di go duyadi, To a du, Padai, Yongji, Kugwe mugo, Pomo, Tanzin, be, Totado, you, Sam, mia, pipola, onle, Tokalari, pulo da la jabi, pibadi. Aduba canna miama, po yu yi palapi, po yu le shok twi ladi. Aduba canna miama, sound yam yapsin, jijer canna ladi. Acho aduba miari, jijo miani, sanita miam yaguba, tedwin, yipuzo, the jo mumio shi ladi. Ni milk the judo, ni rinji miama, alonjima vi, the mendaga, pulo tado, langu mia tedwin, tedwin, pulo kajadi. တင်းကြိုင်တဲ့တွင်ကြောက်ဆောင်ကြောက်ခမ်းများဖွဲ့ထားကြသည်၎င်းတို့ကိုယခုအခါဒေါ်လမင်တင်းကြိုင်ကိုလောင်တကြီးများဟုခေါ်သည်ထိုကြောက်ဖြင့်ပြုလုပ်ထားသောတင်းကြိုင်ကိုလောင်တကြီးများကိုလူအင်အားများစွာဖြင့်ကြောက်တောင်ကြီးများကိုဖြိုး၍ပြုလုပ်ကြရသည်နောက်အရေးပါသောတုတ်တက်မှုတစ်ခုမှာအချို့နေရာများ၌လူသေးကိုမိရှို့သောအလေထားများပေါ်ပေါက်လာခြင်းဖြစ်၏ ကျောက်ခေနောင်းကာလတွင်ရှေးလူများသည်တဘာဝကူးကွယ်မှုများကိုပထမဆုံးစတင်ပြုလုပ်ခဲ့ကြောင်းအထောက်ထားများကိုတွေးရှိရသည်တဘာဝကူးကွယ်မှု၏အထောက်ထားများမှာနေနှင့်လာတို့၏အဝန်အဝိုင်းပုံတင်ကေတများပင်ဖြစ်သည်ကျောက်တုံးကြီးများနှင့်ကျောက်တိုင်ကြီးများကိုလည်းအလေးအမြတ်ပြုခဲ့ကြသည်ကျောက်တိုင်ကျောက်တုံးများသည်ကျယ်နက်ခတ်များကိုကူစားပြုသည်တစ်ပင်ကူးကွယ်မှုများလည်းရှိခဲ့ကြသည် ထို့အတူအသစ်တီတွင်ပြုလုပ်ကြသောပစ္စည်းကရိယာများကြောင့်ရရှိလာသောတကူတတ္တိများကိုကျေးဇူးတင်သောအားဖြင့်ဥပမာပစိန်ကိုလကောက်လန်တန်ကိုလကောက်ဘီထောက်တက်စင်သောလှဲဘိန်ကိုလကောက်နတ်ဖျားများအဖြစ်ရှ िख ောပူဇော်ခဲ့ကြလေသည်ဤခေတ်တွင်မော်ဝိဇ္ဇာအတက်လည်းကြီးထွားလာသည်ဟုဆိုနိုင်သည်အင်းချထားသောစမယီထားသောကြောက်စီကဲများကို ဆောင်ထားတတ်ကြသည်ထိုအင်းကြောက်ခဲစမကြောက်ခဲများကိုဘယ်လိုဘယ်ပုံအသုံးချခဲ့ကြကြောင်းကိုကမသေးကွဲပါဤမြဆိုလျင်ကြောက်ခိဘာသာယုံကြည်ကူးကွယ်မှုအကြောင်းမှာတော်လောက်ပြီကျွန်ုပ်တို့ဘာတွေကိုတွေ့ခဲ့ရသလဲဤခေတ်တွင်ဘာသာရေးယုံကြည်ကူးကွယ်မှုနှင့်ဘာသာရေးအလေးအထများတိတိပါပါပေါ်ထွန်းနေပြီဆိုသည်ကိုတွေ့ရသည်သို့သော Bada Yonji Kukwe Mudi, Bebong Beni Satin Boba Kevagani. E Megon Bosa Maga, Yaku Dayong, Pishin Yu Mayadi, the Bosa de Bo of Shipin, Dishi Niva Didi. Chaukeka Jan Yikedo, Tauta, Jin Jamyadi, Chigan Jado, Sipan Saya, Susan Lila Mudwin, Attain and Chomia Apsheta, Atom Deva Limi. ၎င်းတို့ကိုအတုံးပြုပြီးမျက်မှောက်ခေတ္တံရောက်တည်ရှိနေသေးသောရှေးကြသည့်ဘာသာတရားများကိုယူဒီဇိုင်းလေ့လာကြရပေမည်ကျွန်ုပ်တို့အနေဖြင့်လည်းထိုကိစ္စဘက်သို့ဥတီစုံစမ်းသွားမည်ဖြစ်ပါသည်